အားလုံးပဲမင်္ဂလာပါကျွန်တော်ဒီဆိုင် tutorial နေပြီးတော့ပြင်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာဆိုရင် Google AdSense မှာကျွန်တော်အနေနဲ့ Google AdSense ကပို့လာတဲ့ pin code ကိုကျွန်တော်တို့ Google AdSense မှာဘယ်လိုမျိုး verify လုပ်ရမလဲဆိုတာကိုလုပ်ပြပေးမှာဖြစ်ပါတယ်ဗောနော် Google AdSense ကပို့လာတဲ့ pin code ကိုကျွန်တော်တို့ Google AdSense မှာဘယ်လိုမျိုး verify လုပ်ရမလဲဆိုတာကိုလုပ်ပြပေးမှာဖြစ်ပါတယ်ဗောနော်ပြီးခဲ့တဲ့ August လ3ရက်နေ့စပြီးတော့ဗောနော် Google AdSense နေပြီးတော့ကျွန်တော်ကို pin code လေးပို့လာပေးပါတယ်အခုတစ်လကြော်ကြာမှဗောနော်တစ်လခွဲလောက်ကြာမှဒါလင်းကျွန်တော်စီကိုရောက်လာတာဖြစ်ပါတယ်ဗောနော်ဒီနေ့မှာကျွန်တော်စီရောက်လာတယ်အဲ့ဒါကတော့ Google AdSense နေပို့လာတဲ့စာအိတ်လေးပဲဖြစ်ပါတယ်ဗောနော်ဒီထဲမှာကဏ္ဍ6လုံးပါပါတယ်အဲ့6လုံးကိုမှကျွန်တော်က Google AdSense ထဲမှာ verify လုပ်မှဒါလင်းဒါ Google AdSense ကနေပြီးတော့ကျွန်တော်တို့ဒါအတည်ပြုတာဗောနော်ပြောမယ်ဆိုရင်တော့ဒါကျွန်တော်တို့ရဲ့နေတဲ့နေရာပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့ပတ်စံထုတ်လို့ရအောင်သူအနေနဲ့အတည်ပြုပေးမှာပဲဖြစ်ပါတယ်ဗောနော်โอเคဒါဒီကဏ္ဍ6လုံးကိုကျွန်တော်အနေနဲ့ဘယ်လိုထည့်ရမလဲဘယ်မှာထည့်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ဗောနော်ကျွန်တော်အနေနဲ့ဒီတဲ့ကဏ္ဍ6လုံးကိုတောင်းပြီးတော့ Google AdSense မှာမထည့်ခင်မှာဒီ Google AdSense ဒီစာအိတ်လေးကိုဘယ်တော့ပို့လာမလဲဗောနော်ကျွန်တော်တို့ရဲ့ YouTube channel ကเนาะ monetization အောင်ပြီးကျွန်တော်တို့ channel ကတစ်လတွင်မှာ$10အထက်ဝင်လာပြီဆိုရင် Google AdSense နေပြီးတော့ကျွန်တော်တို့ကိုစာအိတ်လေးကိုပို့လာပေးမှာဖြစ်ပါတယ်ဗောနော်ကျွန်တော်တို့ရဲ့ Google AdSense မှာဆိုရင်သူအနေနဲ့ပြမှာဗောနော်ဘယ်နေ့ကကျွန်တော်တို့ဒီစာအိတ်လေးကိုပို့လိုက်ပြီဆိုတာကိုပြပေးမှာပဲဖြစ်ပါတယ်ဗောနော်ဒါဆိုရင်ကျွန်တော်အနေနဲ့ Google AdSense pin ကိုဘယ်မှာထည့်ရမလဲဆိုတော့ကျွန်တော်အနေနဲ့ပြသွားပေးမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်စကြအောင်ဗော Okay အခုကျွန်တော်ဒီ pin ကိုဖောက်မှာဖြစ်ပါတယ်ဗောနော်အဲ့ဆိုရင်ဆုံးကျွန်တော်တို့အနေနဲ့ဒီဘေးမှာပြထားတယ်ကျွန်တော်တို့တင်ဂီတာလေးရှိတယ်ဗောနော်အဲ့မှာဖြဲလိုက်မှာဗောနော်ကျွန်တော်တို့ဖြဲလိုက်မယ် Okay ဖြဲလိုက်ပြီဆိုရင်ကျွန်တော်တို့အထဲမှာဗောနော်ဒီလိုလေးရောက်လာမှာဖြစ်ပါတယ်အထဲမှာကဏ္ဍ6လုံးနဲ့ဗောနော်ကျွန်တော်တို့ဒီထဲမှာပါမယ်အဲ့ကဏ္ဍ6လုံးကိုကျွန်တော်တို့ကဒီ Google AdSense တွေကိုရိုက်ထည့်ရမှာဖြစ်တယ်ဗောနော်အဲ့ဆိုရင်ကျွန်တော် Google AdSense ထဲကိုသွားလိုက်မယ်အဲ့ဆိုရင် Google AdSense ထဲရောက်ပြီဆိုရင်ကျွန်တော်ဒီမျက်နှာပြင်ကိုမြင်ရမှာပဲဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့မြင်ရမှာကဘာလဲဆိုတော့ပထမဆုံးအနေနဲ့ဒီမှာ to do ဆိုတဲ့နေရာမှာကျွန်တော်တို့အနေနဲ့ဒါကိုလုံးဝမဲ့ဟာဖြစ်တယ်ဗောနော်ပြောမယ်ဆိုရင် verify လုံးမှသာလေ तू ကဒီ Google AdSense ကတိမတ်ပြုမယ်အတည်ပြုမယ်ဆိုတဲ့သဘောဖြစ်တယ်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာရလာတဲ့เนาะ pin code ကိုထည့်ရမှာဖြစ်ပါတယ်သူအနေနဲ့ပြောတာလဲကျွန်တော်ကိုပို့လာတာ August လ3ရက်နေ့ကစပြီးတော့ပို့လာပေးတယ်အဲ့မှာဆိုအချိန်2ပတ်ကနေ4ပတ်ယူမယ်ဒါပေမဲ့ကျွန်တော်တကယ်တမ်းတော့တစ်လခွဲကြော်လောက်ကိုအချိန်ယူသွားရတယ်ဗောနော်တကယ်တော့ကြာရင်လဲကြာနိုင်တယ်2လကနေ3လဖြစ်ကောင်းဖြစ်နိုင်တယ်ဗောနော်ဒီခုပို့လာတဲ့ pin 6လုံးကဆိုရင်အကန့်အသတ်ရှိတယ်ဗောနော်အနည်းဆုံး4လလောက်ပဲခံရတာဗောနော်ပို့လာပြီးတာနဲ့ကျွန်တော်တို့စီရောက်တာနဲ့ဒါစပြီးတော့ရက်တွေကတွက်နေပြီနော်သူသတ်မှတ်ထားတဲ့ရက်တဲမှာကျွန်တော်တို့ကလထဲမှာမထည့်ဘူးဆိုရင်သူအနေနဲ့ဒါပြောမှဆိုရင်ဒီနံပါတ်6လုံးကတက်တန်ကုန်အောင်တဲ့ဘောဖြစ်တယ်ဗောနော်ကျွန်တော်ဒါဆိုရင်ကျွန်တော်တို့အသစ်ပြန်တောင်းအောင်မှာဖြစ်တယ်ဗောနော်အဲ့ဆိုရင်ကျွန်တော်ဒီကဏ္ဍ6လုံးကိုဘယ်လိုလုပ်မလဲဆိုတော့ဒီနေရာမှာ verify ရှိတယ်ဗောနော်အဲ့ဆိုရင်ကျွန်တော် verify ကိုနှိပ်လိုက်မယ်ဗောနော် verify နှိပ်မယ်ဆိုရင်ကျွန်တော်ဒီမှာကဏ္ဍ6လုံးဆိုတဲ့ဟာကိုနှိပ်ထည့်ရမယ်ကျွန်တော်တို့မမှန်တဲ့ကဏ္ဍတော့နှိပ်လို့မရဘူးဒါဆိုရင်သူတို့အနေနဲ့မပေးဘူးဗောနော်လက်မခံအောင်ဖြစ်တယ်အဲ့ဆိုရင်ကျွန်တော်ဒီမှာရလာတဲ့ကဏ္ဍ6လုံးကိုကျွန်တော်တို့ရေးထည့်လိုက်မှာဖြစ်တယ်ဗောနော်အဲ့ဆိုရင်ကျွန်တော်ကဏ္ဍ6လုံးကိုနှိပ်ထည့်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ကဒီမှာဗောနော် set me ဆိုတဲ့ဟာကိုနှိပ်ထည့်လိုက်ရုံပါပဲဗောနော် Okay submit နေပြီးဆိုတာနဲ့သူအနေနဲ့ your bin address have been verified တယ်ဗောနော်အဲ့ဆိုရင်ကျွန်တော်အနေနဲ့အတည်ပြုသွားပြီဖြစ်တယ်ဗောနော်အဲ့ဆိုရင်ကျွန်တော်အနေနဲ့ကိုယ့်ရဲ့ Google AdSense မှာပတ်စံဗောနော်$100ပြည့်ပြီဆိုတာနဲ့သူအနေနဲ့ဒါကိုရီရဲ့ချိတ်ထားတဲ့ bank account တွေကိုပို့ပေးမှာပဲဖြစ်ပါတယ်ဗောနော်ကျွန်တော်ဒါဆိုရင် verify ရသွားပြီဖြစ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်အနေနဲ့ဗောနော်ဒီလိုအပေါ်မှာပြနေတဲ့ဟာလေးတွေဗောနော်မရှိတော့ဘူးပုံမှန်ဆိုရင်သူအနေနဲ့ဒီ address ကို verify လုပ်ခိုင်းတာရှိမှာဗောနော်အခုဆိုရင်တော့ဒါကတော့ဘာမှတော့ကိစ္စမရှိပါဘူးဒါကတော့ analysis လုပ်တဲ့ဟာတွေပဲဖြစ်တယ်ဗောနော်ဒါဆိုရင်ကျွန်တော်တို့က Google AdSense ကို verify လုပ်ပြီးသွားပါပြီဖြစ်ပါတယ်ဗောနော်ပြီးတဲ့ခါမှာတော့ကျွန်တော် payment ကိုလာမယ် payment ကိုလာတဲ့ခါမှာဗောနော်ကျွန်တော်တွေ့ရမှာကိုယ့်ရဲ့ဝင်ငွေကဘယ်လောက်လဲဗောနော်ဒီမှာ100ပြေးရမယ်100ပြေးမှသာလင်ကိုချိတ်ထားတဲ့ဘဏ်နဲ့ကိုယ့်ရဲ့ဒီဘဏ်ထဲကိုရောက်လာမှာဖြစ်ပါတယ်ဗောနော်ဒီကျွန်တော်တို့က100ပြေးမှကိုယ့်ရဲ့ဘဏ်ထဲကိုလည်းသွင်းလို့ရတယ်လို့ကျွန်တော်အနေနဲ့သတ်မှတ်ထားလို့ရတယ်ဗောနော်$200 300 400 500ဗောနော်ဒါကတော့ကျွန်တော်အနေနဲ့ပထမဆုံးအနေနဲ့$100ကိုပဲထားပေးတယ်ဖြစ်တယ်နောက်ပိုင်းမှာကိုယ့်ရဲ့ဒီသတ်မှတ်လို့ရတယ်ဗောနော်သူ့ရဲ့ဝင်တဲ့ဟာကိုသတ်မှတ်လို့ရပါတယ်ဗောနော်အခုခံစားချက်ပြောရမယ်ဆိုရင်တော့ဒီ Google AdSense ကပို့လာတဲ့စာအိတ်လေးကိုလက်တွေကိုရောက်လာတော့ဗောနော်ပြောမယ်ဆိုရင်စိတ်အေးရွာရတယ်ဗောနော်ဘာဖြစ်လဲဆိုတော့တချို့တော့ဒီလိုမျိုး Google AdSense ပို့လာတဲ့ခါမှာเนาะကိုယ်စီမရောက်တာမျိုးတွေရှိတယ်ဘာကြောင့်မရောက်လဲဆိုတော့ကျွန်တော်တို့ကဒီ address တွေပေးတာတွေမားတယ်เนาะနေရာလိပ်စာတွေပေးတာတွေမားတာဖြစ်တဲ့အတွက်ပေါ့ကျွန်တော်တို့စီကိုနီလဲမကန်စွာနဲ့မရောက်လာဘူးဗောနော်ကျွန်တော်တို့ကဒီတာကိုလောက်တဲ့ခါမှာเนาะကျွန်တော်တို့နေရာလိပ်စာတွေမှန်ရမယ်เนาะအဓိကတော့အိမ်လိပ်စာဗောနော်အိမ်လိပ်စာတို့ကျွန်တော်တို့ရဲ့နိုင်ငံတွေနောက်ပြီးတော့သူရဲ့ postal code တွေပေါ့နော်ပြောမယ်ဆိုရင်အဲ့ဒါလေးတွေမှန်ကန်မှသာလေကျွန်တော်တို့စီကိုချချုံမွေးနဲ့ရောက်လာမှာဖြစ်ပါတယ်ကိုရီးယားထဲတာမားနေတယ်ဆိုရင်ကိုစီကိုရောက်လာဖို့ဆိုတာကတော့မမျော်လင့်ပါနဲ့တော့ပေါ့နော်ဒါဆိုရင်ကျွန်တော်တို့အသစ်ပြန်တောင်းအောင်မယ်ဆိုတဲ့သဘောပဲဖြစ်ပါတယ်ပေါ့နော် Okay အဲ့ဒါဆိုရင်တော့ဒီလောက်ပါပဲပေါ့နော်
အားလုံးပဲပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်နေတတ်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုသစ်တွေကိုလည်းကျွန်တော်ဆက်ပြီးတော့လုပ်တော့မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်တော့ပေးပါအောင်လို့ပြောချင်ပါတယ်ပေါ့နော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆုံတွေ့ကြမယ်